ပြီးတော့လေဝဲမြို့မတ်ချောက်ရက်ကွယ်ညစုနှစ်လမ်းမှာနေထိုင်တဲ့အစ္စလမ်ဘာသာဝင်စီဒီယန်ကျောင်းဆရာတူဦးဟာစစ်ကောင်စီတပ်ဖွဲ့ဝင်တွေဖမ်းဆီးသွားပြီး 24 อติเปเกราหลุพากินผิดตูอู้ขึ้นมองด้วยก็ญาติน้องก็เปล่าบาระ ကိုလာမင်းမောင်ရဲ့အလောင်းကိုမနေ့ကဒီဇင်ဘာလ22ရက်ညနေပိုင်းကခွေးကြီးတုတ်တန်မှာစစ်ကောင်စီရဲ့အစီအစဉ်နဲ့ပဲတကြိုခဲ့ပါတယ်။အစ္စလမ်ဘာသာဝင်တွေရဲ့ဒလိထုံးစံအတိုင်းတကြိုခွင့်ရခဲ့ပြီမဲ့ရုပ်အလောင်းရဲ့မျက်နှာတစ်ပိုင်းကိုသာမိသားစုဝင် 3 เกษิงกระเดะก็เอซิซิณีระตูဖြစ်တယ်လို့ဆိုပါတယ်ညို့ပါမှာမိတယ်ဆက်နေဆိုင်မှာမိတယ်ဆိုသူအေးစစ်စစ်စစ်တို့နေနေတဲ့ပုံကိုပြတော့တင်ညာတဲ့အတိုင်းဝိုင်းပြခေါ်ယူမင်းများသူတို့မတင်ကြလို့ခေါ်မင်းများစစ်စစ်တယ်ဆိုလည်းလူရင်ကြီးလူအတိုင်းဝိုင်းနဲ့ညီအောင်မေးလို့ရတယ်ကကျွန်တော်ဆိုလည်းဒီမှာဒါတော့ဟိုလူတယောက်ရဲ့အသက်ကိုပြချက်ကလေးငက်ကလေးလူလောက်တော့တံပိုးမထားပဲနဲ့ကျုံးမှာ
ပြန်ရတယ်အလောင်းရတော့လေအဲ့မဲ့ပုံနေကြည့်ရတော့ဆူဆူရွရွလေးတကယ်လို့လူမဆန်းစွာကဟိုပဲနှိမ့်ဆက်ညှင်းပန်းပြီးတော့မှဟိုကြည့်ရတော့စိတ်မချမ်းသာဘူးဗျာပြောရတယ်စိတ်မကောင်းဘူးဘလို့ပြောရဲစကားလုံးကိုကျွန်တော်တို့ရှာမှတွေ့ဘူးစစ်ကောင်စီကတော့ပြောစရာမရှိဘူးဒီအရာတွေက fascist စနစ်ကကျွန်တော်တို့ဟိုကျွန်တော်တို့နိုင်ငံကအမြင့်ပြတ်တော့တင်တယ်မှာကုလမင်းမောင်တည်ဆုံးမှုနဲ့ပတ်သက်လို့လေဝဲမြို့မရဲစခန်းကိုမြန်မာနိုင်ငံက၃ကြိမ်တိတိဆက်သွယ်ခဲ့ပြီးမြဲပြန်လည်ဖြေကြားခဲ့ခြင်းမရှိပါဘူး။နေပြည်တော်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့နေပြည်တော် PDF ရဲ့ဒုတိယတာဝန်ခံဘုံငွေစိုးကတော့ကုလမင်းမောင်လိုအပြစ်မဲ့ပြည်သူတွေအတွက်လက်တုံပြန်သွားမယ်လို့ပြောပါရယ်။စကားစရဲ့အခုလိုမျိုးကျွန်တော်တို့ဒီလူမဆန်တဲ့စစ်ကြောရေးပေါ့နော်စစ်ကြောရေးမှာဒီအပြစ်မဲ့တဲ့နော်ကိုလာမင်းမောင်လိုမျိုးအပြစ်မဲ့တဲ့ပြည်သူတွေအများကြီးရှိခဲ့ဘူးလေအခုလဲဆက်ပြီးတော့ဒီနေ့ချိန်ထိလည်းကိုလာမင်းမောင်လိုမျိုးဖမ်းဆီးခံထားပြီးတော့အသက်အန္တရာယ်ဆိုးရင်ရတဲ့ကျွန်တော်တို့ပြည်သူတွေအများကြီးရှိနေတယ်အဲနောက်တစ်ခုကကျွန်တော်တို့နေပြည်တော်တွင်းမှာလည်းဖြစ်နေတာဖြစ်တဲ့အတွက်ကိုလာမင်းမောင်လိုမျိုးအဲ့လိုဖမ်းဆီးခံပြီးတော့ဟိုမတရားဥပဒေပုံမှန်တွေအမျိုးဆုံးတက်ပြီးတော့စစ်ကြောရေးမရောက်စစ်ကြောရေးကနေပြီးတော့ကျွန်တော်တရားရုံးမရောက်ခင်ရင်ဆိုင်နေရတဲ့ပြည်သူတွေအတွက်ကိုကျွန်တော်တို့ဒါที่ยောက်တယ်လက်တော့ပြန်မှုတွေလည်းဆက်လုပ်သွားအောင်ပါပါပြီးကျွန်တော်တို့အခုဟာဘောလုံးကစားနည်းနဲ့ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဖိုးပေါက်ချင်းချောက်တာပါစစ်ကောင်စီကိုအချိန်မီပိုင်နိုင်တဲ့အနိုင်ကိုးတွေအပိုင်ကိုးတွေကျွန်တော်တို့တွင်းသွားနိုင်ပါတယ်လို့လည်းပြောချင်ပါတယ်အခုစစ်ကောင်စီအနေနဲ့နေပြည်တော်ကအပြစ်မဲ့ပြည်သူ30ဦးထက်မနည်းကိုအမျိုးသားညီညွတ်ရေးအစိုးရ NUG ပြည်သ
ပြည်သူ့ကာကွယ်တပ်ဖွဲ့ PDF တို့နဲ့ပတ်သက်ဆက်နွယ်တယ်ဆိုတဲ့စွပ်စွဲချက်တွေနဲ့ပြီးခဲ့တဲ့လကဖမ်းဆီးထားတယ်လို့လည်းနေပြည်တော် PDF ကပြောပါတယ်။နိုင်ငံရေးအကြီးအကဲများကူညီဆောင်ရှောက်ရေးအသင်း AAPP ရဲ့အဆိုအရဒီဇင်ဘာလ21ရက်နေ့အထိစစ်ကောင်စီရဲ့တပ်ဖြတ်မှုကြောင့်ပြည်သူ1352ဦးသေဆုံးခဲ့ရပြီး1000ကျော်ဖမ်းဆီးခံထားရပါတယ်ခင်ဗျာ။ Yeah, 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 yeah